အားလုံးပဲမင်္ဂလာပါခင်ဗျဒီ video lecture မှာကြတော့ကျွန်တော်ခုနကတော့အဆက်ပေါ့နော် video trimming လုပ်တဲ့ဟာပြီးတော့ bookmark တွေ fake တွေပြီးတော့တခြား video ဒီ option လေးတွေကိုကျွန်တော်ပြောပြပေးသွားပါမယ်ဆိုတော့ video ကိုတွားလိုက်မယ် trimming လုပ်ချင် right click ကိုနှိပ်လိုက်ပါနှိပ်ပြီးတော့အမှာ video trim ဆိုတာရှိပါတယ်အဲ့ဒါနဲ့ဝင်လို့ရတယ်လို့ video နှိပ်လိုက်ပါပြီးရင် playback ဆိုတဲ့နေရာတွားလိုက်ပါပြီးရင်ဒီမှာ trim video ဆိုတာရှိပါတယ် trim ဆိုတာကတ်ကြီးနဲ့ညှက်တာပါဆိုတော့ကျွန်တော်တို့အဲ့လိုလေးလုပ်ကြည့်ရအောင် play ကို trim လုပ်ချင်တဲ့နေရာပေါ့နော်ဒီကနေဒီထိယူခြင်းဒီကနေဒီထိပေါ့နော်အဲ့လိုလေးလုပ်ပြီးတော့ okay လုပ်ပေးပါအဲ့ဆိုကျွန်တော် play လုပ်ကြည့်လိုက်မယ်Salai ဒီနားလောက်ပေါ့နော်ဆိုတော့ ending ကိုကျွန်တော်တို့အဆုံးကိုဘယ်ထိယူချင်လဲပေါ့နော်ဒီနားလောက်ထိကျွန်တော်ယူလိုက်မယ်ဆိုတော့ကိုကြိုက်တဲ့နေရာထိဒီကနေမိနစ်လဲချိန်လို့ရတယ်ပေါ့နော်ကြိုက်ပြီဆိုရင်ကိုက okay လုပ်လိုက်ပါဒါဆိုရင်ခုနတော့ကဒီ music တွေ intro တွေမလာတော့ဘူးเนาะအဲ့လိုလေးလုပ်လို့ရတယ်အဲ့ဆိုရင် verse နဲ့ chorus နှစ်ခုပဲရှိတယ်ဟုတ်ပြီအဲ့လိုလေးတွေ video trimming လုပ်လို့ရတယ်ပေါ့နော် video trimming လုပ်လို့ရတယ်နောက်တစ်ခုက playback ထဲကနေbookmark ပါ bookmark ဆိုတာဘာအတွက်အရေးကြီးလဲဆိုတော့ဒါကျွန်တော်နမူနာအဖြစ်တခြင်းတပုတ်အနေနဲ့ပြတာပေါ့နော်တခြင်းတပုတ်အနေနဲ့ပြတယ်ဆိုပေမဲ့ဒီ presentation လုပ်တဲ့နေရာမှာ video ထားရင်ကို video လုပ်ချင်တဲ့ဒီအကြောင်းအရာဒီအလယ်လောက်ကနေရက်ပြီးတော့ video pause လုပ်ပြီးတော့ရှင်းပြစရာရှိရင်ရှင်းပြလို့ရအောင် bookmark တွေထားလေးရှိတယ်ပေါ့နော်ဒီနားလေးမှာကိုက bookmark ကိုထားမယ်ဆိုရင်ဒီနားလေးမှာပြောစရာရှိတယ် video ခဏရက်အဲ့လိုမျိုးပုံစံလေးလုပ်လို့ရအောင် bookmark လေးထားလို့ရပါတယ်အဲ့လိုကိုထားခြင်းတဲ့နေရာမှာ bookmark အဲ့လိုလေးတွေထားလို့ရတယ်ပေါ့နော်အဲ့လိုလေးတွေထားလို့ရတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ဒီ remove background ကတော့ကျွန်တော်မပြောတော့ပါဘူးဒီ background ကကျွန်တော်တို့တခြား color တရောင်တည်းဆိုရင်တော့ remove background အလွယ်တကူလုပ်လို့ရတယ်ဒီလိုမျိုး video ဆိုရင်တော့ remove background လုပ်လို့မရဘူးပေါ့နော်ပြီးတော့ fake ဆိုတာဘာလဲ fake in နဲ့ fake out ဆိုတာရှိပါတယ် fake in ကကျွန်တော် video အဝင်တွေမှာအသုံးပြုလက်ရှိတယ်ဒီ animation တို့ transition တို့ဆိုရင်လည်းကျွန်တော် fake ရှိတယ် fake ဆိုရင်ဘယ်လိုပြမလဲကျွန်တော်တစ်ချက်လောက်ပြချင်မယ်ဒါဆိုရင်မုံလေးနဲ့ပြပြီးတော့ထင်းလေးဖြစ်အောင်ပြန်လုပ်ပြရပါတော့အဲ့လိုမျိုးပုံစံလေးပါဒါဆိုရင် fake in နဲ့ fake out ကိုနားလည်မယ်လို့မျှော်လင့်ပါတယ်ဗီဒီယိုအစတွေမှာလုပ်လို့ရှိရပါတော့ fake in ကိုကျွန်တော်1 minute 1 second လောက်မှာကျွန်တော်ထားကြည့်မယ်ပြီးတော့ဒီကောင်ကိုfade out ကို1.2 လောက်မှာထားကြည့်လိုက်မယ်ဆိုတော့ဘာကွာသွားမလဲဆိုတော့ချက်နားထောင်ရအောင်အဲ့လိုလေးပေါ့နော်နားလည်းမလားမသိဘူးဟိုထင်သာမြင်သာရှိလားမသိဘူးကျွန်တော်တို့ fake out ကိုမထားခဲ့ဘူးဆိုရင်ဒုံးကြီးတခြင်းအရက်သွားတယ်ပေါ့နော်fake out ကိုထားလိုက်မယ်ဆိုရင်တော့ဖြည်းဖြည်းချင်းစီအတန်လေးလည်းတိုးသွားတယ်ပြီးတော့ video ကလည်းဖြည်းဖြည်းချင်းမှုံပြီးတော့မှောင်သွားတယ်ပေါ့နော်ဒီကောင်ဆိုရင်မှုံပြီးတော့တဖြည်းဖြည်းထင်းသွားတယ်ပေါ့နော်အဲ့လိုမျိုးပုံစံ fake in fake out လုပ်လို့ရပါတယ်နောက်တစ်ခုက volume ပါ volume ကတော့ကိုကြိုက်သလိုထားလို့ရတယ်ပေါ့နော် mute လုပ်လဲရတယ်ဒီ video ကို mute ထားလို့ရတယ် high မှာထားလို့ရတယ် medium low ကြိုက်တဲ့နေရာမှာထားလို့ရပါတယ်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်အရင်တုန်းကဒီ automatically ကိုပြခဲ့တယ်ပေါ့နော် automatically ပြခဲ့တယ်နောက်တစ်ခုက play full video ပါ play full video ဆိုရင်ကျွန်တော်တို့ဒီတိုင်းသေးသေးလေးထားပေမဲ့သူကဒီ presentation လုပ်တဲ့ချိန်မှာ full အနေနဲ့ပြပေးမှာပေါ့နော်ဒီ screen အပြည့်နဲ့ပြပေးမှာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကတော့ hide while not playing ဆိုတော့ကျွန်တော်တို့ဒီပုံမှာစာရီရေးမယ်ဒီဘေးနားမှာစာရီတော့ပြစေချင်တယ်ဗီဒီယိုတော့
ဒီမပေါ်စေခြင်းဘူးเนาะဒီ PowerPoint မှာမပေါ်စေခြင်းဘူးဒါပေမဲ့ကျွန်တော်တို့slide show လုပ်တဲ့အချိန်မှာပေါ်ချင်ရင်ဒီ show media control ဆိုတဲ့ဟာလေးကိုအမှန်ချစ်ပေးလို့ရတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့အမှဒီကောင်ကိုကျွန်တော်အမှန်ချစ်ထားမယ် loop until stop တဲ့မရက်မချင်းသူကဒီလို looping ပတ်နေမှာပေါ့နော် looping ပတ်နေမှာပါဒီရှင်းပြီးသွားတဲ့နောက်ကနေအလိုပြန်ပတ်နေမှာပါrewind after playing ဒီကောင်လေးကိုအမှန်ချစ်လိုက်မယ်ဆိုရင်တော့ပြီးတဲ့ဒီနားလောက်ရောက်ရင်သူကဒီ rewind ဖြစ်သွားမှာပေါ့နော်ဒီရက်ပြီးတော့ဒီကျွန်တော်တို့ poster တက်ခဲ့တဲ့အတိုင်းပေါ့နော်ဒီ format ထဲကဒီ poster တက်ခဲ့တဲ့ဒီပုံလေးနဲ့ရောက်သွားမှာပါဆိုတော့ကျွန်တော်တို့ play လုပ်ကြည့်ရအောင်ဘယ်လိုပုံမလဲပေါ့နော်တကောင်ရညာများတဲ့ငါငိုချွေးခဲ့ချိန်တွေဒါဆိုရင်ကျွန်တော်တို့တချင်းကိုကြော်လို့မရဘူးเนาะကြော်တယ်ဆိုရင်နောက် slide ကိုရောက်သွားပါလိမ့်မယ်ဆိုတော့ကျွန်တော်အများကြီးမပြောပြတော့ပါဘူးဒီသဘောတရားလောက်ပဲကျွန်တော်ပြောပြပါတယ်ဒီဗီဒီယိုအရင်ရှိပြီးတော့အရင်ငင်းငွေသွားမှာဆိုလို့ပြီးတော့ presentation တွေမှာဗီဒီယိုကိုသမယိုးကြဆိုရင်ထားလိမ့်မရှိတဲ့အတွက်ကြောင့်ကျွန်တော်အများကြီးမပြောတော့ပါဘူးဆိုတော့အားလုံးအဆင်ပြေကြပါစေ